မဲဆန္ဒရှင်စည်ရင်ကိုကြီးစုပြင်ဆင်ဖို့အောက်တိုဘာလ၄ရက်နေ့အထိရက်တိုးထားပေမဲ့မကွေးတိုင်းစေတုံးဒရာမြို့နယ်ကဒေသခံတွေအနေနဲ့ဒီအချက်ကိုတောင်မသိရှိကြဘူးလို့သိရပါတယ်။အဲ့ဒီဒေသမှာရွေးကောက်ပွဲအသိပညာပေးဖို့လိုအပ်နေကြောင်း RFA သတင်းတော်ကိုစောတူးကသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံရွေးကောက်ပွဲကော်မရှင်ကမဲဆန္ဒရှင်စည်ရင်မှန်မှန်စစ်ဆေးဖို့ရေးပေးသိခံခဲ့ရတဲ့မြို့နယ်14ခုအတွက်ရက်တိုးမြင့်သတ်မှတ်ပေးခဲ့ရမှာမကွေးတိုင်းစေတုံးဒရာမြို့နယ်ကဒေသခံတွေအနေနဲ့ဒီလိုမဲဆန္ဒရှင်စင်ကြည့်နိုင်ဖို့ရက်တိုးမြင့်သတ်မှတ်ပေးခဲ့တာကိုမသိခဲ့ကြဘူးလို့ဆိုပါတယ်။ကျွန်တော်တို့အမှန်တိုက်ပြောရင်တော့ပြည်သူအနေနဲ့ကျွန်တော်တို့ခါခါနာနာမသိလိုက်ပါဘူး။အဲ့လိုသိခဲ့ရင်တော့ကျွန်တော်တို့ခုနပြောသလိုရေမြုပ်ပြီးအခက်ခဲဖြစ်နေတဲ့အဲ့လိုကြေးရွာတွေပေါ့အခုစီစီဆက်ဆက်ပြန်ထပ်လုပ်ရမယ်ဟာဒီရှာကြည့်လိုက်ရင်ရှီကောင်းရှိပါလိမ့်မယ်။ဒါတွေကိုအချင်းကြီးယူပြီးပြန်လို့ခုနပြောလို့တင်ကြဖို့ပေါ့ဆက်ရှင်နဲ့ပြည်တဲ့လူတွေမဲပေးပိုင်ကိုရှိအောင်ပြန်လို့တိုက်တွန်းနှိုးဆော်လို့ရတာပေါ့လေအဲ့လိုသိရရင်တော့ပြီးခဲ့တဲ့ဇူလိုင်လအတွင်းကရေလွှမ်းမှုခံခဲ့ရကဒေသပြန်လည်ထူထောင်ရေးကြိုးပမ်းနေရပြီးရမ်းမန်းဆက်ဆွေးရေးကောင်းမွန်ခြင်းမရှိလို့မဲဆန္ဒကိုတခြားရွာကိုသွားရောက်မပေးနိုင်ဘူးလို့ပြောပါတယ်အခုမဲစင်းအနေနဲ့ဆိုရင်ကျွန်တော်တို့ရွာမှာအခုကော်မရှင်ကနေပြီးတော့ဖတ်ပေးတဲ့မဲစင်းအရဆိုရင်343ယောက်ရှိတယ်343ယောက်ရှိတဲ့နေရာမှာကျွန်တော်တို့ကြေးရွာရဲ့ပြန်လည်ထူထောင်ရေးလုပ်ရမယ်အစီအစဉ်အနေနဲ့ဒီကျွန်တော်တို့မဲထည့်ကြရမယ်မကြီးနဲ့ဆိုရင်ကျွန်တော်တို့မှာသွားရေးလာရေးခက်ခဲမှုတွေရှိတယ်လူမဲနေရဲ့သွားရေးလာရေးခက်ခဲတွေရှိတယ်ဒါကြောင့်ဖြစ်နိုင်မယ်ဆိုရင်တစ်ဆိုင်ရဖွဲ့စည်းရနေပြီးတော့ကျွန်တော်တို့ပွင့်တော့ကြေးရွာနေပြီးတော့စင်းစင်းစားစားနဲ့ထည့်ပေးနိုင်မယ်မဲယုံကိုကျွန်တော်တို့ပွင့်တော့ကြေးရွာမှာဖြစ်အောင်လုပ်ပေးစီခြင်းပါခုချိန်ကမှမဲဆန္ဒရှင်စင်းရင်တွေကိုကြေးရွာတိုင်းမှာအရွယ်တကူကြည့်နိုင်ဖို့တာဝန်ရှိသူတွေကကတ်ထားပေးခဲ့ပေမဲ့မိသားစုလည်းစင်းရင်ရှာမကြည့်တတ်ကြဘူးလို့လည်းပြောပါတယ်ကျွန်တော်ပထမအချိန်ထုတ်တဲ့မဲစင်းကိုကျွန်တော်ကိုယ်တိုင်ဒီမှာလေ့လာပြီးဆက်ဆီးလိုက်တဲ့အခါကျတော့တည်တဲ့လူတွေပါတဲ့ဟာဒီပထမအပိုင်းမှာတွေ့ရပါတယ်အခုနောက်ပိုင်းတော့နောက်တစ်ချိန်ထုတ်တဲ့မဲစင်းကြတာကိုနာမည်ကိုအလောရှာရတယ်။နောက်ကိုမိန်းမနာမည်တောင်းခုနပြောသလိုအလောရှာနေရတယ်။အဲ့လိုဆိုတော့ရွှေကြီးွာထဲမှာမဲပြိပဲငွေရှိတဲ့သူတွေဘယ်သူကြံတယ်ဘယ်ဝါကြံတယ်ဆိုတာကျွန်တော်တို့ဟိုဟိုရင်းမို့ပေါ့ကြည့်ဖို့အတွက်ကိုကျွန်တော်တို့ဟိုတော်တော့ကိုခက်ခဲနေတဲ့အရာဖြစ်နေတာပေါ့လေကျွန်တော်တို့မှာမကွေးတိုင်းစေတုတ်တွေကမြို့နယ်တွင်းကကြီးွာတွေဟာခီလမဆက်တွေခက်ခဲလာတဲ့အတွက်ရွေးကောက်ပွဲဆိုင်ရာတွင်းနဲ့ပတ်သက်လို့အသိပညာပေးတာတွေလုပ်ဖို့လိုအပ်နေတာကိုတွေ့ရပါတယ်ခင်ဗျာ